ကျွန်တော်တို့စံကျင်းမြစ်မှာကုမ္ပဏီမှာအောက်မြန်မာပြည်ရောင်းမနေကြတော့တာကောင်းတဲ့သောဖြစ်ပါတယ်ခင်ဗျာဒီခုကျွန်တော်ရောက်ရှိနေတဲ့နေရာကတော့ဘူတိုင်းကဝါမြို့နယ်မှာဖြစ်ရှိတယ်စံကျင်းကုမ္ပဏီရဲ့ရောင်းကိုယ်စားလှယ်တော်ကြီးဒေါက်တာနိုင်လင်းစုရဲ့ဆွေဆူမွေးမြူကျူးဆောင်လုပ်ငန်းကင်းရပဲဖြစ်ပါတယ်ခင်ဗျာကျွန်တော်တို့စံကျင်းမြစ်မှာကုမ္ပဏီနဲ့အတူအောင်မြင်ရရှိတဲ
ကျွန်တော်တော့ဒေါက်တာနိုင်စိတ်ဖြစ်ပါတယ်ရှိစုမူမူရေးကျူးဆောင်လုပ်ငန်းမှာပထမလည်းဖြစ်ပါတယ်ဦးလက်ရှိမှာတာကြီးကံပဲအကောင့်၃ဆောင်းကဲကိုဝင်ရပါတယ်ဦးစားပဲမူမူလာကတွေကိုစတင်ရောက်ရှိကြရတာတော့ဒီရုပ်လာပဲမူမူလေးစနစ်ကနေပြီးတော့စနစ်တကျစီဝါပြီးဦးစားပဲမူမူလေးဒီစနစ်ကိုကြောင်းလေးလောက်တိုင်နေလို့ဖြစ်ပါတယ်တိုက်ဆက်တိုင်ပဲဗျကျွန်တော်ဘဲစားမူတဲ့အချိန် ਨੇ စံကြီးမြန်မာကုမ္ပဏီကဘဲသာစတင်ဖြန့်ပြီးတဲ့အချိန်နဲ့ဆိုတော့စံကြီးရှားဘဲသာကိုကျွန်တော်စတင်စံ၃ဆွဲကြည့်လိုက်ပါတယ်အခုလက်ရှိအချိန်မှာတော့ကျွန်တော်ဘဲကြံမှာရှိတဲ့ဘဲသာအားလုံးဟာစံကြီးလိုင်းကူကုမ္ပဏီကြောင်ပဲအဓိကနေဆုံးဆွဲဖြစ်ပါတယ်ဒီချိန်မှာကျွန်တော်ဘဲကြံဘဲတွေရဲ့ဥထွက်လုံးကလည်းဥထွက်လုံးစုံနေပါပြီအဲဒါမှမဟုတ်ဘဲဥခံပြီးရောက်ချခြင်းလုပ်ငန်းကိုစတင
sisu mungkin juga dalam gambar tersebut. Di mana yang anda lu, ini sih pun juga sampai di mana, sisu tu di sini. Kalau sahaja mahkamah ini dah, mungkin teman-teman tu, di sini.